အဖြစ်များတဲ့အကုသိုလ်ပြောရမယ်ဆိုရင်အိတ္တာနဲ့မစ္စရိယသတိထားမှာဖြစ်တယ်လူတွေမှာလွယ်တကူဖြစ်တတ်တယ်ဘာဖြစ်လို့တုံးဆိုလူဆိုတာတဦးနဲ့တဦးရှင်ပြိုင်မှုရှိနေတယ်ကိုယ့်ဘက်ကိုနေရင်ကတောင်မှရှင်ပြိုင်လာတယ်လူဆိုတာဥပမာမယ်အိမ်နာနေခြင်းကကားစီးတယ်ဆိုလို့ရှိရင်ကိုယ့်ကိုလိုးငယ်တိမ်ငယ်လာတယ်ဟောငါတို့အိမ်နာနေခြင်းကကားဝယ်တယ်ငါတော့မဝယ်နိုင်ဘူးသူ့ဘာလို့ကားဝယ်တာတော့အကောင်းမမြင်နိုင်ဘူးဟာဒီလူကမူရစေဝါရောင်းလို့ကားဝယ်တာလားထိပေါက်တန်လည်းမကြားပါဘူးဆိုအလိုလျောက်မနာလိုစိတ်တွေဖြစ်လာပြပြောလာအဲ့ဒါကိုအိတ်တာလို့ခေါ်တယ်ကိုနာမှာကိုအိမ်နာနေခြင်းတယောက်တိုးတက်သွားရင်အကောင်းမပြောနိုင်တဲ့ဟာအိတ်တာအဲ့ဒီလူရဲ့ယဉ်နေမှလည်းဘာဖြစ်တုံးဆိုစီပါဥစ္စာတွေတိုးတက်လာတယ်ငကိုယ်တော့ကအတူတူအပူပူအနူနူပေါ့ကိုရူရန်တူဒီလိုနေကြတာအိမ်နာနေခြင်းသို့တော့ကိုကကြီးပွားလာတယ်အခွင့်အလမ်းတွေကောင်းလာလို့ကိုယ်စီးပွားတိုးတက်လာလို့ရှိရင်ဂျန်တဲ့လူတယောက်ကိုလိုတိုးတက်မှစိုးတယ်ဆိုတာဖြစ်လာပြန်လူစိတ်ဆိုတော်တော်ဆန်းကိုလိုမကြီးပွားစေခြင်းဘူးအဲ့လူကိုလိုမတိုးတက်စေခြင်းဘူးဆိုရင်ဒါမစ္စရိယဖြစ်သွားဗျာကြီးပွားသွားတာကိုမနာလို့မရှိစိတ်ဖြစ်ရင်အိတ်တာကိုလိုမကြီးပွားစေခြင်းတို့ကြီးပွားစေခြင်းမှုဆိုရင်မစ္စရိယအဲ့ဒီနှစ်ခုဟာလူလောကမှာရှင်ပြိုင်နေတာလို့ဖြစ်ပြီးတူဘောတူမနာလိုမရှိစိတ်နေနဲ့အကုသိုလ်တွေများနေကြတယ်လို့သူပြောညီကိုမောင်နှမချင်းတောင်းပါပဲတယောက်ကကြီးပွားသွားရင်ဂျန်တဲ့တယောက်ကမကျေနပ်ချင်ဘူးကိုကြီးပွားသွားတာကိုကျန်တဲ့လူတွေကိုမကြီးပွားစေချင်ဘူးဟောအိတ္တမစ္စရိယအဲ့ဒီအိတ္တမစ္စရိယဆိုတဲ့အကုသိုလ်ဟာလည်းပဲအမှန်တမ်းကြီးမားတယ်ဒီအကုသိုလ်တွေကြောင့်လူအတိုင်းဝိုင်းဟာကြီးပွားတိုးတက်မှုတွေအားပြော့သွားပြီးတော့တဦးနဲ့တဦးမနာလိုမှုတွေမရှုစိတ်မှုတွေဖြစ်ပေါ်ပြီးတော့နေတာနိုင်ငံတနိုင်ငံမှာလည်းအိတ္တမစ္စရိယရှိလားကိုပါတီကနိုင်ပြီသူများပါတီကရှုံးနော်ကိုပါတီကိုပဲနိုင်စေရှုံးတဲ့ပါတီကနိုင်ရတဲ့ပါတီမကြိုက်ဘူးနိုင်ငံရေးစကားနဲ့ပြောမယ်ဆိုလို့ရှိရင်စီးပွားရေးနဲ့ပြောမယ်ဆိုရင်ကြီးပွားသွားတဲ့လူကိုမကြီးပွားတဲ့လူကမကြိုက်ဘူးနိုင်ငံရေးနဲ့ပြောမယ်ဆိုရင်မဲသာရသွားရင်မဲမရတဲ့ပါတီကမကြိုက်ဘူးဟောဒီလိုတွေအများကြီးပဲရွှေတွင်ပြိုင်တူးလို့ရှင်လည်းရသွားတဲ့လူကိုမရတဲ့လူကမကြိုက်ဘူးအဲ့ဒီမကြိုက်နိုင်ဘူးအကောင်းမပြောနိုင်ဘူးဆိုတဲ့အိတ်တာဟာကျေပြန့်စွာအနှံ့အပြားမှရှိတယ်မရိယာတစ်မျိုးတည်းရှိတာမဟုတ်ဘူးအကုန်ရှိမှာနော်ကဘာကြီးတစ်ခုလုံးဟာကျေပြန့်ပြီးတော့နေတာအဲ့ဒီအိတ်တာမစ္စရိယကျေပြန့်စွာတည်ရှိနေမှုကြောင့်လူလောကလူတွေဟာတိုးတက်မှုလမ်းစာတွေပိတ်ပြီးတော့နေတာဖြစ်တယ်မနာလိုမရှိစိတ်သည့်အတွက်ကြောင့်အပြစ်ပြောကြတယ်ဆဲကြတယ်ရေးကြတယ်တူအပုတ်ချတယ်တိတ်ခါချတယ်ဆိုတာဒါတွေဖြစ်ကုန်အဲ့ဒါတွေကမှန်ကန်မှုရှိလားဆိုတာမှန်ကန်မှုမရှိဘူးအဲ့ဒါတွေကပပတွေပဲဖြစ်နေဆိုးတဲ့ဘက်ကိုတွန်းပို့လိုက်တဲ့အနေအထားမျိုးတွေဖြစ်ကုန်ကောင်းတဲ့ဘက်ကိုရောက်ရှိစေနိုင်တာမဟုတ်ဘူးဒါကြောင့်မို့ဒီအိတ်တန်နဲ့မစ္စရိယဆိုတာလည်းပဲတကယ်ပါပအစစ်ပဲအဲ့ဒီပါပမှာအိတ်တာကိုဘာနဲ့ဖယ်ရှားရမလဲလို့ဆိုရင်မုဒိတာနဲ့ဖယ်ရှားလူတယောက်ကြီးပွားသွားရင်ဝမ်းသာနိုင်ရမယ်ဘလို့ဝမ်းသာရအိုးသူစူးစမ်းလို့ရတာခြေနှက်ဆရာကောင်းလိုက်တာငါလည်းစူးစမ်းမယ်ဟောဒီလိုပဲဖြစ်တယ်နော်အဲ့တော့ဝန္တာနိုင်တာဟာမုဒိတာတရားမုဒိတာဆိုတဲ့ပြမစိုးတရားခေါင်းမသွားပြီးကလျာဏ ခေါင်းမသွားပြီဆိုရင်အိတ်တာဆိုတဲ့ပပကလွှမ်းမိုးလာအိတ်တာသည်ပပမုဒိတာသည်ကလျာဏအဲ့တော့ကလျာဏကာရီအသင်းသူအသင်းသားတွေဟာအိတ်တာကိုလက်ခံမဲ့ဆိုရင်ကလျာဏကာရီမဖြစ်ဘူးပပကာရီဖြစ်သွားမယ်အိတ်တာကိုလက်မခံမဲ့နဲ့မုဒိတာတရားထားနိုင်မယ်ဆိုလို့ရှိရင်ကလျာဏကာရီအစစ်ဖြစ်သွားနိုင်တယ်နာမည်နဲ့လိုက်လျောညီစွာကလျာဏကာရီဆိုတဲ့အတိုင်းကလျာဏကာရီဖြစ်တယ်။ဒါနာကုသိုလ်လေးလှုပ်ထတဲ့မဟုတ်ဘူးစိတ်နေသဘောထားတွေကအရေးကြီးတယ်နော်။လူယုံတန်းယုံဒါနာလေးနဲ့တင်ခေါ်လို့မရဘူး။လူရဲ့စိတ်ထဲမှာမြင့်မြတ်တဲ့စိတ်နေသဘောထားတွေရှိတာ။ကလျာဏကာရီလို့ဒီလိုအဓိပ္ပာယ်ဆိုပါဖြစ်တယ်။ထို့တူပဲတစ်ဖက်သားမကြည်ပွားစေခြင်းမူကိုယ်သာကြည်ပွားစေခြင်းနဲ့ဆိုတာမစ္စရိယအဲ့ဒီမစ္စရိယရှိနေတဲ့ဗျာကာလပတ်လုံးကိုယ့်ရဲ့နေမှာပါပဆိုတာတွေကြီးစိုးနေမှာပဲဖြစ်တယ်အဲ့ဒီကြီးစိုးနေတဲ့ပါပတွေကိုတရားဆိုတဲ့ယုံကြည်မှုနော်ကံကံဤကျိုးလက်ခံယုံကြည်မှုဖြင့်နော်ကိုယ်သာခံစားမယ်ဆိုတဲ့စိတ်ဓာတ်မျိုးကိုအတိဉဏ်ဖြင့်ဖြစ်စေတရားနဲ့ဖြစ်စေဖယ်ရှားလိုက်နိုင်မှသာလေဒီမစ္စရိယဆိုတဲ့ပါပတရားဟာပျောက်ကွယ်သွားမှာဖြစ်တယ်